Miss Grand ပွဲကိုမြန်မာနိုင်ငံမှာကျင်းပဖို့ဖြတ်သိမ်းခံလိုက်ရတဲ့အကြောင်းရင်းမှန်အားလုံးပဲမင်္ဂလာပါ Bamis နောင်ကနေကြွဆိုလိုက်ပါတယ် Miss Grand မြန်မာပြိုင်ပွဲကတော့ပြည်သက်တွေချမှာအယုံဆိုင်မှုအများဆုံးရရှိထားတဲ့အလှမဲ့ပြိုင်ပွဲတစ်ခုဆိုရင်လည်းမှားပါဘူး Miss Grand မြန်မာ2023 Winner နီနီလင်းကလည်းအကောင်းဆုံးသောကြိုးစားမှုတွေနဲ့နေရာတစ်ခုကိုရယူထားနိုင်ခဲ့သလို Miss Grand International 2024ပြိုင်ပွဲကြီးကိုအောက်တိုဘာလမှာမြန်မာနိုင်ငံကအိမ်ရှင်အနေနဲ့တာဝန်ယူကျင်းပပေးဖို့ပေးအပ်ခြင်းခံထားရတာအားလုံးလည်းသိပါပဲမြန်မာနိုင်ငံကအိမ်ရှင်ဖြစ်ကျင်းပဖို့ကိုလည်း National Director ထွန်းလွင်ကကိုယ်တိုင်တောင်းဆိုထားခဲ့တာဖြစ်ပါတယ် Miss Grand International 2024ကိုရန်ကုန်မြို့မှာကျင်းပမယ်လို့သိလိုက်ရကြတဲ့ကအားလုံးကသဘောမချဘဲဖြစ်ခဲ့ကြတာပါထွန်းလွင်ကရန်ကုန်မြို့ကြီးမှာစေကားဆိုင်မြိုက်စွာကျင်းပမယ်ဆိုပြီးအင်အားပြည့်နဲ့စူးစမ်းနေခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့အချိန်တွေမှာလည်းပြိုင်ပွဲအတွက်လိုအပ်တာတွေအားလုံးကိုချုပ်တင်စီစဉ်နေခဲ့တာဖြစ်ကောင်းပွဲကိုကောင်းကောင်းမလုပ်နိုင်မှစိုးရိမ်နေရကြောင်းအင်တာဗျူးတွေမှာမကြာခဏဖြေဆိုနေခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းမေလ22ရက်နေ့မှာတော့ Miss Grand International ရဲ့ Official Page ကနေပြီး Miss Grand International 2024ကိုမြန်မာနိုင်ငံမှာကျင်းပဖြစ်တော့မှာမဟုတ်တော့တဲ့အကြောင်းကိုတရားဝင် Posting ကရေးသားပြောဆိုခဲ့ပါတယ်မြန်မာကိုအင်ရှင်ဖြစ်ကျင်းပရင်ပေးအပ်ထားတာကိုပြန်ရုပ်သိမ်းလိုက်ပြီးတခြားနိုင်ငံတစ်ခုကအင်ရှင်ဖြစ်ပြန်ပေးရတော့မှဖြစ်တယ်လို့ရေးသားပြောဆိုခဲ့ပါတယ်မြန်မာနိုင်ငံမှာမကျင်းပဖို့ဆုံးဖြတ်လိုက်ရတဲ့အကြောင်းရင်းတွေကလည်းအများကြီးရှိနေတာဖြစ်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းအတွင်းတော့ကလည်းပြိုင်ပွဲအတွင်းကိုဝင်ရောက်ရှင်ပြန်ရမယ်ဟွန်တူးရက်ကလှမယ်ကမြန်မာနိုင်ငံနဲ့ပတ်သက်တဲ့အကြောင်းအရာကြောင့်ပြိုင်ပွဲကနေနှုတ်ထွက်ခဲ့တဲ့သတင်းတွေထွက်လာခဲ့ပါတယ်ဟွန်တူးရက်ကလှမယ်ကမြန်မာနိုင်ငံတွင်တည်ငြိမ်မှုမရှိသဖြင့်ပြိုင်ပွဲတွင်ဝင်ရောက်ရှင်ပြန်မှာမဟုတ်ဘူးလို့ကြေညာထားခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံမှာအေးချမ်းမှုမရှိသေးတဲ့အချိန်မှာရှင်ပြန်ရမှာကိုယုံကြည်မှုမရှိတဲ့ပြင်မငြိမ်သက်တဲ့အကြောင်းအရာတချို့ကြောင့်သူမတွေ့စိုးရိမ်နေရကြောင်းထုတ်ပြောထားခဲ့ပါတယ်။ဒါအပြင်မြန်မာပြည်သူများအေးချမ်းစရန်စုတောင်းကြောင်းအပိတ်ပြောကပြန်ပွဲမှာနှုတ်ထွက်လိုက်တယ်လို့ Honduras အလှမဲကရေးသားဖော်ပြထားပါတယ်။ဒီသတင်းတွေထွက်လာပြီးမကြာခင်မှာပဲ Miss Grand International ဘက်ကနေအင်ရှင်ဖြစ်တခြားနိုင်ငံကိုအစားထိုးဖို့ဆုံးဖြတ်လိုက်တာဖြစ်ပါတယ်။အင်ရှင်ဖြစ်ကျင်းပသွားမယ့်နိုင်ငံကိုတော့မကြမီမှာတရားဝင်ပြန်လဲကျင်းညာသွားမှာဖြစ်တယ်လို့လည်းသိရပါတယ်။ထူးအန်လွင်ကိုရိုင်းကလည်းအခုလိုကိစ္စတွေကြောင့်အင်ရှင်ဖြစ်နှုတ်ထပေးလိုက်တာဖြစ်ပါတယ်။အခုလိုကျင်းပဖို့နှုတ်ထလိုက်ရတာဟာထူးအန်လွင်အတွက်နိနာဆုံးရှုံးမှုတွေအများကြီးဖြစ်သွားရကြောင်းကိုလည်းရင်ဖွင့်ထားခဲ့ပါတယ်။ပွဲအတွက်ချုပ်တင်စီစဉ်ထားရတဲ့တိန့်ထောင်ချီငွေကြေးများစွာပါဝင်အခြားရာတွေကိုပါဆုံးလွှတ်လိုက်ရတာဖြစ်ပါတယ်။ဒါအပြင်ပွဲမှာစပွန်ဆာထည့်ထားတဲ့လုပ်ငန်းရှင်တွေကိုလည်းအဆင်ပြေအောင်ထူးအန်လွင်ဘက်ကနေပြန်လည်ဖြည့်ရှင်းပေးသွားမယ်လို့လည်းသိရပါတယ်။တက်ဆုံငိမ့်တော့ဖီးယားတွေအများကြီးရောက်သွားရပြီလို့ဆိုလို့ရပါတယ်။ Miss Grand International ပွဲကိုအင်ရှင်ဖြစ်မကျင်းပဖြစ်တော့မယ့်အပေါင်းပရိသတ်တို့ရဲ့အမြင်ကိုလည်းပြပြခဲ့ကြပါအောင်ရှင်။ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် Celebrity သတင်းများအတွက်ကျမတို့ရဲ့ page ကို Like and Follow လေးလုပ်ခဲ့ကြပါအောင်နော်။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ။